ရှားလို့မဖြစ်ဘူးအားလုံးတို့ကျမစမ်းမာနေမှာဖြစ်မယ်ကိုခင်အားကောင်းအနာဘူစီတောက်ထားတယ်အားလုံးတူတူကြော်ဖြတ်ကြပါစို့ဘာသာရေးလူမျိုးရေးပြဿနာတွေကြီးထွားခဲ့ပြီးလက်ရှိအလားယပါတီနဲ့ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတို့ရဲ့ရှင်ပြိုင်မှုပြင်းထန်ဆုံးမဲဆန္ဒနယ်မြေဖြစ်တဲ့မဲဒီလာမြို့နယ်ကပြည်သူလူထုဟာလည်းဒီကနေ့မှမှဆန္ဒမဲပေးခဲ့ကြပါတယ်။မနက်6နာရီမှာဖွင့်မဲ့မဲယုံနေမှုဖွင့်ခင်ကလေးကဆန္ဒမဲပေးဖို့လာရောက်ဆောင်ဆိုင်နေသူတွေကိုလည်းမဲယုံအများစုမှမြင်တွေ့ရပါတယ်။ရှင်ပြေပါတယ်။ဒါပေမဲ့ရင်းနှစ်တွေနဲ့စားလို့ရှင်လည်းဒီနှစ်ပို့ပေးရတာကိုပို့ပြီးတက်ကြတယ်။ရင်းနှစ်တွေတုန်းကတော့မတီတာမရေရာသေးတော့ဘာဟုတ်ဘလို့လို့မသိဘူး။ဒီနှစ်ကျတော့9နှစ်တိုင်တိုင်မေးစုလုပ်ခဲ့တဲ့ဥစ္စာကိုကိုကတိလာခဲ့ပြီ။တီလာတော့ NLD ကိုပဲဆောက်ခံတယ်။ဒါပဲမဲပေးခဲ့တယ်။ဒီရွယ်ချက်ကလည်းအစတဲ့လာတဲ့မဲပေးရင်ဒီဟာဒီရွယ်ချက်ပဲဒါကိုပေးမှာ။2013ခုနှစ်ကဖြစ်ခဲ့တဲ့ဘာသာရေးပြဿနာကြောင့်ထိခိုက်ခဲ့ရတဲ့ရက်ကွက်တွေကမဲဆန္ဒရှင်တွေဟာလည်းဒီကနေ့မှဆန္ဒမဲပေးခဲ့ကြတာကိုတွေ့ရပါတယ်။အော်ဒီဒီနောက်ဆုံးရတက်လိုင်းတော့ agent တွေရမဲစုတဲ့အတွေးမျိုးပဲထားခဲ့ပြီးတော့ NLD ကိုမဲတဲ့ခဲ့တာ။ကျန်တဲ့အစိုးရလက်ထက်ကတော့ဒါဖြစ်ခဲ့ပြီကဘူစောက်တဲ့လည်းပတ်ကြည့်တယ်အတွေးတုံလည်းရှိခဲ့တယ်။ဟောအမေစုတက်လာပြီဆိုရင်ဘာဖြစ်လာမလဲအဲ့လို easy နေရမယ်ဆိုတဲ့အတွေးမျိုးတွေသူ့ကိုမဲထည့်ခဲ့တာ။တမတော်တရင်တစ်ဖွဲ29ခုတိရှိတဲ့မဲဆန္ဒနယ်မြေဖြစ်တဲ့အတွက်တမတော်သားမဲဆန္ဒရှင်အများစုလည်းရှိနေပြီးတော့သူတို့တွေအများစုဒီကနေ့မနက်မှာမဲလာထည့်တာကိုလည်းတွေ့ရပါတယ်။မိလာမျိုးမှာတမတော်သားမဲဆန္ဒရှင်တွေပါဝင်ဆန္ဒမဲပေးခွင့်ရှိသူပေါင်း2သိန်းခွဲကျော်ရှိပြီးတော့မဲယုံ292ယုံရှိတယ်လို့ခရိုင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရဲ့စည်းရင်းတွေအရသိရပါဗျာခင်ဗျာ